အားလုံးပဲမင်္ဂလာပါခင်ဗျာညီမဒီဝီယူတျူဘ်ချန်နယ်လေးကနေကြိုဆိုလိုက်ပါရနော်ပရိသတ်တို့ရေကျွန်တော်ဒီနေ့အတင်ဆက်ပေးသွားခြင်းတဲ့အကြောင်းလေးကတော့ပရိသတ်ကြီးများအတွက်တွယ်လှပြည့်ပြည့်တဲ့ကိုလိုအနေနဲ့ဆက်စီကြကြဆွေးဆောင်မှုရှိနေတဲ့တျောက်ဆောင်ဖြူတင်ကြီးကျော်ရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်မင်္ဂလာပါပရိသတ်တို့ရေဖြူတင်ကြီးကျော်ကတော့ချစ်စရာကောင်းတဲ့သူမရဲ့အမူ
go, Janiti, die, Kaima, Piwa, Yashitarabe, Chapare, no? Two dingy jogaro, Chaku, Chenga, Larry, my swing, Tonya, Yaguyen, Latapone, Yaguyen, eh? Puago, E. Janjan, Tadaya, Chatani, Rabe, Chapare, good come my swing, two dingy joga, Saka, Leguejine. To my alata bonego, kulu, chapja larabe, chepare, no, break the dimya, drop, two dingy joye, land up on a little go, jano, tensa be like, come ya.